ရန်ကုန်မြို့ဗဟန်းမြို့နယ်မှာနေထိုင်တဲ့မော်ရန်နဲ့ဗီဒီယိုသရုပ်ဆောင်သီရီကိုကိုနိုင်ခေါ်မတ်တီတာနဲ့ခင်မွန်းဖြစ်သူတို့က၎င်းတို့အိမ်မှာအိမ်အကူအဖြစ်လုပ်ကင်နေတဲ့အသက်14နှစ်အရွယ်ရှိတဲ့နော်ထက်ထက်ကိုမတရားညှဉ်းပန်းနှိပ်စက်ပြီးသီရီကိုကိုနိုင်ရဲ့ဖခင်အကူအညီနဲ့ပသိမ်ဆေးရုံကြီးမှာတိတ်တဆိတ်ဆေးဝါးကူတာပေးနေခြင်းကိုကလေးရဲ့မိဘဖြစ်သူတွေကသိရှိသွားတာကြောင့်ပသိမ်မြို့အမှတ်နဲ့ရဲစခန်းမှာမလ30ရက်နေ့ညနေပိုင်းကအမှုဖွင့်တိုင်ကြားခဲ့တယ်လို့သိရပါဗျ။အဆိုပါအိမ်အကူမင်းကလေးငယ်ကိုအရှင်တွေကစီပူဟင်းအိုးထဲမှာလက်နှစ်ဖက်နှစ်ထားခြင်း၊မျက်နှာကိုလက်သီးနဲ့ထိုးခြင်း၊တပြက်စီးနဲ့ရိုက်ခြင်း၊ကက်ကြီးနဲ့ထိုးခြင်း၊ပလျာနဲ့လက်ကိုလိမ့်ခြင်း၊အခန်းနဲ့ပိတ်ပြီးရေနဲ့ထမင်းဖြူသားကြွေးခြင်းတွေကိုပြုလုပ်ခဲ့တယ်လို့ကိုရိုင်းခံခဲ့ရတဲ့နော်ထက်ထက်ကပြောပါဗျ။ဒီလိုမျိုးလက်ကိုစီပူစိန်ခဲ့တာကြောင့်နော်ထက်ထက်ရဲ့လက်နှစ်ဖက်စလုံးမှာစီပူလောင်ဒဏ်ရာတွေနဲ့လက်ချောင်းတွေရောင်ကိုင်းနေပြီးလက်ဖြံတွေမှာစီပူလောင်ဒဏ်ရာများစွာရရှိခဲ့ပါတယ်။ဒါအပြင်ကက်ကြီးပလျာတပြက်စီးတို့နဲ့ရိုက်နှက်ခြင်းလက်သီးတို့နဲ့ထိုးကျိတ်ခြင်းတွေကြောင့်ဥကောက်မှာပေါက်ပြဲဒဏ်ရာမျက်လုံးသွေးကျေဥဒဏ်ရာကြောကုန်းပေါက်ပြဲဒဏ်ရာများစွာနဲ့ဝမ်းပိုက်ပေါက်ပြဲဒဏ်ရာလက်မောင်းညိုမဲဒဏ်ရာတွေနဲ့အောက်ရှေ့သွားတစ်ချောင်းထပ်ပိုင်းပြတ်တဲ့ဒဏ်ရာတွေလည်းရရှိခဲ့ပါတယ်။အဆိုပါမင်းကလေးငယ်ကိုပသိမ်ကပုတ်ကလေးကဆေးရုံတစ်ခုကိုလာတင်ပြီးအဆိုပါဆေးရုံကလက်မခံမှပသိမ်ဆေးရုံကြီးကိုတင်ပို့ခဲ့တာဖြစ်တယ်လို့သိရပါဗျ။နော်ထထရဲ့မိဘတွေကရော်ကျေးပေးမယ်ဆိုလဲမယူပဲဥပဒေအတိုင်းဆောင်ရွက်ဖို့ပဲဆန္ဒရှိတယ်လို့ပြောပါဗျ။နော်ထထဟာမတ်လ26ရက်နေ့ညနေပိုင်းကပသိမ်ဆေးရုံကြီးကိုရောက်ရှိခဲ့တာဖြစ်ပြီးဆေးရုံစတက်တဲ့နှစ်ရက်မှစကားမပြောနိုင်ပဲဒဏ်ရာတွေကလည်းအခြေအနေဆိုးခဲ့ကလက်ရှိမှာဒဏ်ရာတွေတက်တာလာတာကြောင့်လမ်းအနှဲငယ်ရှောက်နိုင်ပြီဖြစ်တယ်လို့သိရပါဗျ။အဆိုပါကိစ္စနဲ့ပတ်သက်ပြီးနော်ထထရဲ့မိခင်ကပသိမ်မြို့အမှတ်နေရဲစခန်းမှာအမှုဖွင့်အရေးယူပေးဖို့တိုင်တန်းခဲ့ရာအမှတ်နေရဲစခန်းကပါ51မြင်းဆောင်2014ပြစ်မှုပုံမှန်326 325နဲ့စစ်ဆေးအရေးယူဆောင်ရွက်နေတယ်လို့သိရပါဗျ။အမှတ်နေရဲစခန်းကစခန်းမိုးရဲအုပ်သိန်းစောဦးကတဖက်ကညှိနှိုင်းဆောင်ရွက်လို့မရတော့လို့ဥပဒေအတိုင်းလှုပ်ချိန်လှုပ်ပါဆိုပြီးလက်လျှော့သွားခဲ့ပြီးဖြစ်ခါဒီမှာစစ်ဆေးပြီးတပ်ဆိုင်ရာဗဟန်းရဲစခန်းကိုအရေးယူဆောင်ရွက်နိုင်ဖို့လွှဲပြောင်းပေးသွားမှာဖြစ်တယ်လို့ပြောပါရယ်။နော်ထထဟာမြောင်းမြမြို့နယ်မဲကျော်ကျေးရွာအုပ်စုဝဲတော်ကျေးရွာမှာနေထိုင်သူဖြစ်ပြီးမွေးချင်း6ရောက်အနက်ဒုတိယသမီးဖြစ်ခါအခင်းဖြစ်နေအိမ်မှာ3လတာအိမ်အကူအဖြစ်လုပ်ကင်ခဲ့ပြီးအခုလိုနှိပ်စက်ခံခဲ့ရတာဖြစ်တယ်လို့သိရပါရယ်။